ညာအလုံးမဲ့မင်္ဂလာပါရှင်ရန်ကုန်မြင်ကွင်းကျက်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့ရန်ကုန်မြင်ကွင်းကျက်အစီအစဉ်ကနေတင်ဆက်ပေးခြင်းတဲ့အခမ်းအနားကတော့မြမအမျိုးသမီးလေးများကျန်းမာလာပါပြီးခင်မီတော့အမျိုးသမီးလေးများဖြစ်စေဖို့အတွက်တားဖောင်းနေမိရဲ့အထူးကူဆရာဝန်ကြီးတွဲဖက်ပါမုတ်ကဆရာဒေါက်တာဆိုးလွင်မှာခင်မီလာပါအမိခင်ဘွားခေါင်းစဉ်ပြဟောပြောမှုအခမ်းအနားမြင်ကွင်းတွေကိုတင်ဆက်ပေးဦးမှာပဲဖြစ်ပါတယ်ဒီအခမ်းအနားကိုတော့မင်းရဲ့ကြော်စွာလမ်းမှာရှိတဲ့ UMFCCI ဒုတိယတက်မှာကျန်းမာပြုလုပ်နေရလဲဖြစ်ပါတယ်ရှင်ဒါကြောင့်အခမ်းအနားမြင်ကွင်းအစုံလင်ကိုသိရှိစေဖို့အတွက်ပရိသတ်တွေအားလုံးကငွားနဲ့တူဆက်လက်ပြီးတော့ရှုစားကြည့်ပါပါရှင်ခင်မီလာပါမိခင်ဘဝစံမာရေးဟောပြောပွဲအခမ်းအနားကို JDS Company Limited ပြပတ္တမတာဝန်ရှိလူကြီးမင်းများကိုဝင်ဆောင်မိခင်နှောင်းများနဲ့ကလေးငယ်များတက်ရောက်ခဲ့ကြပါတယ်ရှင်ခန္ဓာမှုမှာအခမ်းအနားစီစဉ်များစတင်ကြေညာပြီးချိန်မှာတော့ဟောပြောပွဲအတွက်စပွန်ဆာပေးတဲ့ JDS Company Limited ရဲ့ဒါရိုက်တာမှအဖွင့်အမှားစကားပြောကြားပြီးအခမ်းအနားကိုစတင်ဖွင့်လှစ်ခဲ့ပါရရှင်။မြမအမျိုးသမီးများကျန်းမာလှပပြီးခင်မီတော့အမျိုးသမီးများဖြစ်စေရန်အတွက်ဟောပြောပွဲကျင်းပဖြစ်ခဲ့ပုံနဲ့ပတ်သက်ပြီးတော့လည်းစီစဉ်သူများမှလည်းအခုလိုပဲပြောကြားခဲ့ပါရရှင်။မင်္ဂလာပါရှင့်။မင်္ဂလာပါညီမလေး။မင်္ဂလာပါ။ဟုတ်ကဲ့ပါဒီကနေ့ခင်မီလာပါအမိခင်ဘွားဆိုတဲ့ခေါင်းစဉ်နဲ့ပေါ့နော်ဟောပြောပွဲခန်းနာမှာဒီပြည်ပန်တန်မြမအနေနဲ့စီစဉ်သူတဦးလို့သိရပါတယ်ရှင်အခုလို့စီစဉ်ဖြစ်ခဲ့ပုံလေးကိုပထမဆုံးအနေနဲ့သိချင်ပါတယ်ရှင်ဟုတ်ကဲ့ပါအမားတို့ပေါ့နော်မိဟိုအမျိုးသမီးတွေอ่ะပေါ့နော်အကိုဝင်ဆောင်မျိုးသမီးတရာမှာပေါ့နော်အယောက်90อ่ะဆိုလို့ရှင်ဒီကိုဝင်ဆောင်စဉ်ကာလအတွင်းဟော်မုန်းနဲ့ပြောင်းလဲဖြစ်ပြီးတော့ပေါ့နော်မားတို့ဒီအလှပပေါ့အလှပဖြစ်တဲ့အသားရည်မှာအဆင်းချောင်းလေးတွေဖြစ်ပေါ်လာတယ်ဆိုပြီးမားတို့သိရတယ်အဲ့အတွက်အမားတို့ကနေပြီးတော့ဘေးရကွန်ဆူမကေးရနေပြီးတော့နော်ကိုခင်မီပြီးတော့လှချင်တဲ့သူမိအခုဆိုအားလုံးကစက္ကပ်အတူလေးတွေဗာလေးနဲ့ကိုဝင်ဆောင်မိရဲ့မှာလှကျင်ကြတယ်ပေါ့နော်အဲ့လိုမျိုးမျိုးသမီးတွေမှာအလှမပြတ်အောင်အမားတို့ကပြပန်တန်းဆိုတော့ပစ္စည်းတွေတွင်းခဲ့ပါတယ်အဲ့ဒီဟာလေးကိုမိခင်နေလဲဒီပစ္စည်းကြောင့်လဲတိနော်ကိုဝင်ရဲ့ဒီဖြစ်ပေါ်လာပုံလေးတွေရဲ့ပြီးလို့ရှိရင်ကိုဝင်မှာဘလိုလေးဆောင်ရင်ချောင်ရင်ပေါ့နော်အဲ့လိုမျိုးလေးတွေကိုဆင်အားနေရှင်းပြပေးမယ်ဖြစ်တဲ့အတွက်ဒီပွဲလေးဖြစ်ပေါ်လာတာပါရှင်ဟုတ်ကဲ့ပါရှင်အခုပြည်ပန်းတန်းမြန်မာကနေပေါ့နော်ဒါထုတ်လုပ်ဖြန့်ချီနေတဲ့ပစ္စည်းမျိုးစားများနဲ့ကမ်နီအကြောင်းကိုလည်းအနည်းငယ်လောက်ရှင်းပြပေးပါရှင်ကျွန်တော်တို့ရဲ့ company အကြောင်းအရင်ပြောရမယ်ဆိုရင်ကျွန်တော်တို့ကတော့ company name ကတော့ JDS Company Limited ပါကျွန်တော်တို့ကအဓိကရည်သွေးရှိတဲ့ကမ္ဘာအဆင့်မီရည်သွေးရှိတဲ့ company တွေ product တွေကိုကျွန်တော်တို့ဗမာပြည်ထဲမှာတင်သွင်းဖြန့်ချိပါတယ်အဓိကတော့အခု Germany, Bia တို့ Korea, Indonesia, India အစသဖြင့်ဒီလိုမျိုးတွေရှိပါတယ်အဲ့တော့ကျွန်တော်တို့ဒီဗမာပြည်မှာတော့ဒီ Bia product ကိုကျွန်တော်တို့ဒီ2015မှာစတင်ပြီးတော့ဖြန့်ချိပါတယ်အဲ့တော့ခုနပြောလို့ Modernite Mikin တွေကျမလှပပြီးတော့အလှမပြတ်ဆက်လက်ပြီးတော့ဟိုဟိုဖြစ်နိုင်အောင်အတွက်ဝင်လုပ်ငန်းခွင်တွေဝင်နိုင်ဖို့အတွက်ကိုကျွန်တော်ဒီလို product လေးတင်သွင်းဖြန့်ချိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒီကနေ့မှဆိုရင်ပေါ့နော်ဒါမိခင်တွေအတွက်ဘဝတုတ္တရတွေပြင်ကလေးငယ်များအတွက်ပျော်ရွှင်စရာအစီအစဉ်များကိုပါထည့်သွင်းပြီးတော့ကျင်းပသွားအောင်လို့သိရပါတယ်ရှင်ပါဝင်သွားမဲ့ဒါအစီအစဉ်တွေနဲ့ပတ်သက်ပြီးတော့လည်းဒီကျင်းပါရှင်โอเคပါဒီနေ့မှာဆိုရင်တော့ညီမတို့ပြည်ပန်တန်မြန်မာရဲ့ပေါ့เนาะဒီပျော်ရွှင်စရာမိခင်တွေအတွက်ခင်မိခါပါမိခင်ဘဝခေါင်းစဉ်တွေနဲ့ဟောပြောတဲ့အပြင်မိခင်လောင်းလေးတွေရဲ့နောက်မိခင်ဖြစ်ပြီးသားပေါ့เนาะမိခင်တွေအတွက်ကလေးလေးအတွက်ပျော်ရွှင်စရာ game ပေါ့เนาะစီစဉ်လေးလည်းပါမယ်ပြီးတော့ချိုကာလေးနဲ့ဒီကလေးလေးတွေပူပေါင်းလေးတွေပေးမယ်ပြီးလို့ရှိရင်ညီမတို့ skin test ပေါ့เนาะအခါမဲ့ဆန်တက်ပေးမယ်နောက်ပြီးတော့ညီမတို့ဒီ note ပေါ့နော်ဒီ premier နဲ့ sponsor ပေးပြီးတဲ့ note ပေါ့ note လေးတိုက်ပေးမယ်ပြီးလို့ရှိရင်ညီမတို့ tea break ပေါ့နော်ပြီးရင်လုပ်ပေးမယ်ပြီးလို့ရှိရင် game season လေးမြောင်များစွာအမတို့ဒီပွဲမှာ season ထားပါတယ်ဒီကနေ့အခမ်းအနားနေပေါ့နော်ပြည်ပတ်တဲ့မြန်မာအနေနဲ့လည်းဒါကိုဝင်ဆောင်အမျိုးသမီးတွေအတွက်ပြောကြားခြင်းနဲ့စကားလက်ဆောင်ရှင်နဲ့တည်ချင်ပါတယ်ရှင်ဟုတ်ကဲ့ပါအားကျွန်တော်ပြည်ပန်တန်မြန်မာအနေနဲ့အခုလိုမျိုးမြန်မာနိုင်ငံကိုပထမအောင်ဆုံးပေါ့နော်ဘေးရကွန်ဆူမားကိန်းနဲ့ဆက်ရောက်ခဲ့တယ်။နောက်မှမှလည်းတော့ပြည်ပန်တန်နာမည်နဲ့เนาะမိခင်တွေအတွက်ကောကလေးတွေအတွက်ကောပေါ့နော် product တွေအများကြီးရောက်ဖို့ရှိရဲ့အဲ့ဒီအတွက်ကျွန်တော်ပြည်ပန်တန်နေနဲ့ဆက်လက်ပြီးတော့ပေါ့နော်ပွဲတွေလည်းအများကြီးလုပ်ဖို့မယ်မိခင်တွေရောကလေးတွေအတွက်ကျွန်မတွေအတွက်ဒီပွဲတွေမြောက်များစွာလုပ်ပေးပါအောင်ပါအဲမြန်မာပြည်သူရှိမိခင်ပေါ့နော်မိခင်အပေါင်းလည်းကျွန်မပါစီလို့ပြည်ပန်တန်မြန်မာအနေနဲ့ပြောချင်ပါတယ်ရှင်